你那里留着不？我老清楚，你上哪去了？你去。伢子对手呢，过两把把别对。上来了。你上来的，你要上，我把这个送给大彪了，就是我的，大麦的。哈哈哈哈哈！是了不？是了不？那样弄个，路这样聊。คุณน่ะจะเอาเปียวตัวบ่ตัวเนี่ยญาติหมู่ก็เลยเอาตัวสร้างเนี่ยคาจนเราเลยเมนูก็เลยเอาตัวสร้างเนี่ยคาเนี่ยเราก็เลยได้ผิดนี่แหละด้วยเอจนเราเลยเมนูส่วนเมนูรู้ซะๆมาเนาะซะๆน่ะบ่เนาะตัวเนี่ยญาติหมู่ส่วนญาติหมู่ตัวก็เลยได้ซีเมียวหมู่อย่าตัวซะๆน่ะเว้ยสอเตียวเดียวก็ได้ไม่ต้องตะซ้ําหมู่นี่เดียวชื่อเลยดาใบแม้ถ้าก็โหเตียวเดียวตะเมนลงจ๋าเราไม่เข้าปูนี่เนาะโหสรุปโหบ่รู้ความเลยโหเตียวเดียวปี้ลงม
သောနေစီစကားလေးကဟိုကျွန်တော်ရဲ့ဟိုအကိုလိုခင်ရတဲ့ဟိုဒါရိုက်တာကိုအောင်ချမ်းလူပေါ့နော်သူ့ရဲ့ဇက်လေးသူ့ရဲ့ဇက်လေးကိုကျွန်တော်တို့နှစ်ယောက်ဟိုစကားပြောရင်းနဲ့ပေါ့နော်အဲ့ဇက်လေးကိုအကိုကနေပြီးတော့ကျွန်တော်ပြောပြတယ်ပေါ့အဲ့ပြောပြတဲ့အချိန်မှာကျွန်တော်ကလည်းအဲ့ဇက်လေးကိုအကိုပြောပြပြီးချင်းပဲကျွန်တော်အရန်ကြိုက်သွားတယ်ပေါ့နော်ရိုက်ချင်တော့ပေါ့ရိုက်ချင်တဲ့အတွက်အကိုကျွန်တော်ကအကိုနော်လို့ကျွန်တော်အိတ်ဆက်လေးကျွန်တော်ရိုက်မှာနော်လို့အကိုကျွန်တော်နဲ့ပဲရိုက်ရမယ်နော်လို့ကျွန်တော်ပြောထားတာပေါ့နော်အဲ့တော့ပြောထားပြီးတဲ့အချိန်မှာနောက်ကျမှဒီအိတ်ဆက်လေးကိုဒီမဟာကိုပြကြည့်တဲ့ခါမှာမဟာလည်းသဘောကျတယ်သဘောကျတဲ့ခါကျတော့ကျွန်တော်အဲ့လိုမျိုးရိုက်ဖြစ်သွားတာပေါ့ဒီမှာဆိုတာမင်းလူပါပေါ့နော်ဘယ်လိုကာလက်တာလေးဖြစ်မယ်ဘယ်လိုလူတယောက်ဖြစ်မယ်မင်းလူကတော့ဒီကားထဲမှာသူအတားကြီးတယ်ပြီးတော့မာနာလည်းကြီးတယ်အဲပြီးတော့ဟိုသူရဲ့ဟိုပါဘောလောဘပေါ့เนาะလောဘလည်းကြီးရယ်ပြောမယ်ဆိုရင်သူရဲ့ tag site တွေကများတယ်ပေါ့เนาะများတယ်ပြီးတော့ဒီသူရဲ့ဒီသူရဲ့ယူရချက်တစ်ခုရှိတယ်ယူမှန်းချက်တစ်ခုရှိတယ်ပေါ့เนาะအဲသူ့အဖေထောင်ခဲ့တဲ့ကုမ္ပဏီကိုသူကပြန်လိုချင်တာပေါ့เนาะသူများလက်ထက်ရနေပြီအဲ့တွေ့သူကနေပြီးတော့ဘလို့နီးနေပဲရအရောင်းပြန်စ조사နေရတယ်သူပေါ့သူရဲ့ယူမှန်းချက်ကဘဝရဲ့ယူမှန်းချက်ကအဲ့ဒါအကြီးမားဆုံးပဲပေါ့အဲ့ယူမှန်းချက်ကိုသူကမပြည့်ပြည့်အောင်လုပ်နေရသူတယောက်ပေါ့ဒါကျန်တာတွေကသူ့အတွက်ကဘာမှဟိုခံစားချက်လည်းမရှိဘူးတန်မိုးလည်းမရှိဘူးပေါ့နော်အဲအလိုစိတ်နဲ့ပဲသွားနေတယ်သူတယောက်ပေါ့ဟိုအခုတော်တော်များများဇလန်းတွဲတွေလည်းသူ့အနေနဲ့သူတို့ဒီဇလန်းတိုင်းမှာထူးခြားချက်တွေလည်းပါတယ်ပြီးတော့ဟိုသေဥဆောင်ပိုင်းနေမှာလည်းအရန်ဟိုကောင်းလာကြတယ်ပြီးတော့ဒီဇလန်းတိုင်းကလည်းဒီပြည်သက်စိတ်ဝင်စားမှုခံရတယ်ပေါ့နော်ဇလန်းတိုင်းပေါ့နော်ဒီကောင်မှာတော့အဲ့လိုမျိုးထူးထူးခြားခြားပြည့်စင်ရဲ့လို့တော့တတိတခြားကြီးတော့မရှိပါဘူးဟိုဘလို့ခေါ်မလဲဟိုအဓိကတော့ကျွန်တော်ရဲ့အဓိကတေးဥဆောင်နေတဲ့ကတော့ကျွန်တော်ရဲ့မက်ခင်ဝါရေပေါ့နော်ဟိုဒီဘလို့ပဲဖြစ်ဖြစ်ဒီပါဝင်တဲ့ cast တွေကနဲတာပေါ့နဲတဲ့အခါကျတော့ဟိုဘလို့ခေါ်မလဲကျွန်တော်တို့ကဒီပါဝင်တဲ့သူတွေအကုန်လုံးကဟိုပို့ပြီးတော့အားဆိုင်ရတာအဲ့ဒါလေးပါခေါ်စိတ်ကတော့ကျွန်တော်ဒီဇလန်းကိုစပြီးတော့ကြားကြရပါပေါ့စိတ်ထဲရောက်နေတာပေါ့နော်စိတ်ထဲရောက်နေတဲ့ဆက်လေးပေါ့ဟိုဒီရိုက်နေတဲ့အချိန်တလျှောက်လုံးလဲကျွန်တော်အဲ့မင်းလူမှုနယ်ပဲကျွန်တော်သွားနေတာပေါ့နော်ကျွန်တော်ရဲ့စိတ်တဝက်မင်းလူစိတ်တဝက်ပေါ့နော်အများတန်းလည်းစဉ်းစားနေရတာပေါ့အာဆိုတော့ဒီစိတ်ကိုဘယ်လိုခေါ်မလဲဟိုဒီစိတ်နဲ့ပဲသွားနေတဲ့အခါကျတော့ဒီတလားတန်တီနှစ်လားတန်တီရတော့ဒီစိတ်နဲ့ပဲသွားနေတဲ့အခါကျတော့လည်းဒီ character တချို့ဟာလေးတွေအဲ့လိုမျိုးဒီတဲ့မှာတေးဥဆောင်တဲ့ဥစ္စာဒီစိတ်နဲ့သွားတဲ့သဘောပါပဲဟုတ်ကိုယ်ဇလန်းတွေဖြစ်သွားတဲ့အခါမှာဒီလိုပုံပေါ်တိုင်းရုပ်ရှင်စကားဆိုရင်အကယ်မီရနိုင်တယ်အဲ့လိုမျိုးပေါ့နော်ကိုကိုရဲ့သူဆောင်ဆိုင်တွေအရင်ဖြစ်ထားတယ်ဟုတ်တာအဲ့လိုမျိုးမရှိဘူးအဲ့လိုတော့ကျွန်တော်မရှိပါဘူးရုပ်ရှင်ပဲဖြစ်ဖြစ်ဇလန်းတွေပဲဖြစ်ဖြစ်အဲဘလိုပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ကတော့ကျွန်တော်ကိုပေးလာတဲ့အဲဘယ်ဇလန်းမဆိုကျွန်တော်ဘက်ကဟိုတာဝန်ချေအောင်ဟိုစူးစမ်းသွားမယ်လို့ပဲစိတ်ရှိပါတယ်ဟုတ်นี่อะไรเลือดหมูเนาะงั้นเราเฉยๆซ่องหลังแกเหรอนี่เคยเหรอญาติเต้ยဆိုရင်တော့အခုလက်ပေါ်မှာပဲเต้ยชုံလိုက်တော့นี่ชုံလာတယ်နေရစောက်ငါဘောတို့ကတော့စောက်ပြတ်တပြီးတော့ဂျူဇူလာတမိုက်တက်ဟောအပြင်းပုံစံတူတယ်ဆိုတော့ဒီလိုမျိုးစိတ်တော့မတူဘူးပေါ့စိတ်ကတော့ဓမင်းလူရဲ့စိတ်ပေါ့เนาะအပြင်းမှာတော့ပုံစံကတော့ तू อ่ะသူရဲ့မင်းလူကာရိုက်တာဟောသူကအဲ့လိုပုံစံမျိုးသွားတာဆိုတော့ဘယ်လိုခေါ်မလဲကျွန်တော်နဲ့နည်းနည်းအံဝင်ကြောက်ဖြစ်နေတဲ့သဘောပေါ့နော်ဒါပေမဲ့စိတ်ကတော့သူရဲ့စိတ်တန်တိုက်လို့ရတာဆိုတော့တချို့ဟာတွေကကျတော့ဒီမင်းလူရဲ့စိတ်တိုင်းမင်းလူရဲ့ကာရိုက်တာတိုင်းပဲသွားထားတာပေါ့ဟုတ်
ဆိုရင်တော့ဘယ်လိုလေးညှိနှိုင်းမှုလေးရောလုပ်ခဲ့ရသလဲ။အော်ကျွန်တော်တို့စင်းစင်းရိုက်တော့မှာဆိုရင်ဒရိုက်တာရောမင်းသမီးရောကျွန်တော်ပေါ့နော်။၃ယောက်လုံးဒါတေချာတိုင်ပင်ရတယ်။တေချာသဘောတူပြီးတော့မှဒီစင်းဒီစင်းကိုဘယ်လိုအကောင်းဆုံးဖြစ်အောင်လုပ်မယ်ဆိုပြီးတော့တိုင်ပင်ပြီးမှကျွန်တော်တေချာရိုက်ကြတာပေါ့။သူလည်းဟိုဘယ်လိုပြောပြသူရဲ့ဟိုသူလည်းဝိုင်းရင်သေးဆောင်တယောက်ဆိုတော့အများကြီးဟိုဘယ်လိုကျွန်တော်အနေနဲ့ကဘာမှသိပြောစရာမရှိပါဘူး။သူကလည်းသူကတော့ဟိုကမ္ဘာဆွေမိအောင်သူအရင်ကြိုးစားထားပါတယ်။ဟုတ်ကဲ့။အော်အဲ့ခံနေကြတော့ခုနကျွန်တော်ပြောသလိုသူကတော့မြာချင်းမုံကာရက်တာကျွန်တော်ကတော့မင်းလူကာရက်တာဆိုတော့ဟိုသူကာရက်တာနဲ့သူပေါ့နော်။သူရဲ့သူစိတ်နဲ့သူကာရက်တာနဲ့ကျွန်တော်ကလည်းကျွန်တော်စိတ်နဲ့ကျွန်တော်ကာရက်တာနဲ့ဆိုတော့ဒီလိုသေယုတ်ဆောင်နေတဲ့အခါမှာတော့တယောက်နဲ့တယောက်တော့မညာကြဘူးပေါ့နော်။အဲပြီးတော့မှအားလုံးပြီးတော့တော့မှကျွန်တော်တို့sorry နော်တောင်းပန်တယ်ဗာညာကျွန်တော်ပြန်တောင်းပန်ကြတာပေါ့နော်။ဒါပေမဲ့သေယုတ်ဆောင်နေတဲ့အချိန်မှာတော့သူလည်းမြာချင်းမုံကျွန်တော်လည်းမင်းလူဖြစ်တဲ့အတွက်အဲ့ချင်းတော့တယောက်တယောက်မညာကြဘူးဟုတ်ဒါဒီစကားလေးတွေမှာဆိုတော့ဟိုနမနီရဖြစ်တဲ့အခန်းအထက်ခဲတဲ့အခန်းမျိုးပါလေးဖြစ်တယ်ပြောမယ်ဆိုရင်တော့အခန်းတန်းတော့ခတ်တယ်ဗျအခန်းတန်းတော့ခတ်ခဲတယ်အဲပြီးတော့ဟိုဒီကားထဲမှာဆိုရင်တချို့ acting လေးတွေဆိုရင်ဟိုကျွန်တော်တခါမှမလုပ်ဘူးတဲ့ acting လေးတွေပါတယ်ပေါ့နော်ကောင်ချမ်းလူကလည်းအဲ့လိုမျိုးတခါမှမလုပ်ဘူးတဲ့မြင်မှုနေကြမဟုတ်တဲ့ acting လေးတွေသူထည့်ပြီးခိုင်းတာလေးရှိပါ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 လေးပေါ့နော်အာဒီဟာလေးတွေကပြိသက်တွေတေချာကြည့်လို့ရှင်တော့တတိထားမိမှာပါအာဆိုတော့ဟိုအခန်းထဲတော့သူကလည်းသူခက်ခဲမှုတွေရှိတယ်ဗျတခါမှတော့မလွယ်ဘူးနေဟုတ်ဟိုလိုအပိုင်းတစ်ပဲရှိသေးတယ်ဒါပေမဲ့ဒီစပြီးလွှင့်နေကောက်ကဒါ character မိတ်ဆက်ပေါ့နော်အဲ့လိုမျိုးအခန်းစပြပြီဆိုရဒါမင်းလူကဘယ်လိုစိတ်ရှိတယ်ဘယ်လို character ရှိတယ်ဆိုတော့စပြီးတော့အဖွင့်ပါနေကျွန်တော်စပြီးမိတ်ဆက်ထားတာပေါ့ဒီအပိုင်းတက်မာရင်လည်းကျွန်တော်တို့ဒီ character ပါဝင်တဲ့ character တော်တော်များများကိုလည်းအကုန်လုံးစပြီးမိတ်ဆက်ထားပြီပေါ့အဲပြောမှဆိုရင်ဒါ character မိတ်ဆက်သဘောပဲပေါ့ဟုတ်ဟုတ်ဒီစကားလေးပေါ့ပေါ့ပြိတ္တရဲ့အစီအစဉ်အဲ့ဒါတော့ကျွန်တော်ခုနပြောသလိုပေါ့နော်ပြိတ္တအားပေးမှုပေါ့မူတည်ရပေါ့အဲဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ကတော့ဟိုကျွန်တော်လှုပ်လိုက်တဲ့အလုပ်တစ်ခုကိုကျွန်တော်ဘယ်လောက်ထိဘယ်ဘာကြီးညာကြီးဖြစ်မှာဆိုပြီးတော့ကျွန်တော်အဲ့လိုမျိုးစိတ်ထဲမှာမထားဘူးဟိုဇလန်းတွေတွေရိုက်တယ်ရုပ်ရှင်တကားရိုက်တယ်အဲလုတ်ပြီးသွားပြီဆိုရင်ကျွန်တော်ဟိုကော့ကိုပြန်စဉ်းစားတယ်ငါအကောင်းဆုံးဖြစ်အောင်လုပ်ခဲ့လားငါတောင်းဝန်ကျေးခဲ့လားကော့ကိုကျင်းတတ်တဲ့အားရတယ်ဆိုရင်အဲကျွန်တော်ကျင်းတတ်ပြီကျွန်တော်အဲ့လိုမျိုးပေါ့နော်ဒီပုံမှာဘာမှအဲ့လိုဟိုအဆွန်အတွက်ကြီးကျွန်တော်ဘာမျောလင်းချက်မှမထားတော့ပါဘူးဟုတ်တော့ဒီကုက္ကူကလည်းမချင်းခံရမှုလေအဲ့လိုမျိုးလေးကိုတောင်းခဲ့တာမျိုးလေးကိုရှိနေလားရှိတော့ပေါ့ရှိတယ်ဆိုတော့နှစ်ယောက်လုံးကအဲ့လိုတယောက်တစ်ယောက်ခုနကျွန်တော်ပြောသလိုပေါ့သူလည်းမြာချင်းမုံကာရက်တာသေယုတ်ဆောင်တဲ့အခါကျွန်တော်လည်းမင်းလူကာရက်တာသေယုတ်ဆောင်တဲ့အခါနှစ်ယောက်လုံးကကာရက်တာဖြစ်နေတဲ့အတွက်ကျွန်တော်ကလည်းမင်းလူဆိုရင်မင်းလူလိုပဲဆက်ဆံမှာတော့ဆက်ဆံတာပေါ့နော်။သူကလည်းမြာချင်းမုံဆိုတော့မြာချင်းမုံကသူ့ကာရက်တာစီမျောမှုအရာသူဆက်ဆံတာပဲဆိုတော့တယောက်တစ်ယောက်ကဒါမတော်တဆမှုတွေရောရှိတယ်။ဒါပေမဲ့ဒါကဟိုတယောက်တော့တမင်လောက်ကြတာမဟုတ်ဘူးလीနော်။ဟိုဆိုတော့ဟိုဘယ်လိုခေါ်မလဲ။ဟိုတယောက်တော့ပြီးတော့မှစတဲ့ဝန်ခံပြီးတော့မှတယောက်တော့ပြန်တောင်းပန်ကြတာပေါ့နော်။တယောက်တစ်ယောက်တော့အဲ့လိုမျိုးဘာမှအဲ့လိုမရှိပါဘူး။ဟုတ်ကဲ့ပါကျွန်တော်ကိုဟိုရင်ထဲကအပေးလာတဲ့ကျွန်တော်မော်ရယ်ပေါ့ဆပ်ပေါ်ရယ်အားပေးလာတယ်ကျွန်တော်ရဲ့ we love ကျွန်တော်ရဲ့ fan လေးတွေရောကျွန်တော်ကိုစပြီးတော့တီးပြီးမှနောက်ပိုင်းမှာကျွန်တော်တီးပြီးမှအားပေးလာတဲ့ပရိသတ်ကြီးတွေအားလုံးကိုကျွန်တော်အခုချိန်ဒီအားပေးနေတဲ့ပရိသတ်တွေကျွန်တော်တီးတဲ့ပရိသတ်ပဲဖြစ်စေမတီးသေးတဲ့ပရိသတ်ပဲဖြစ်စေအဲကျွန်တော်ကိုဘယ်လိုပဲအားပေးကျွန်တော်အများကြီးကျေးဇူးတင်ပါတယ်ဒီကားလေးကိုလည်းချစ်တော်နှင်းစီဆိုတဲ့ကားလေးကိုလည်းဒီမဟာ application နေပြီးတော့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ပြီးတော့ဝေဖန်အကြံပြုပေးကြပါအောင်လွတ်လပ်စွာဝေဖန်ပိုင်ခွင့်ရှိပါတယ်ကျွန်တော်ညာကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးပါ